အဲ့တော့မင်းသားကြီးတော်တော်များများမှာအခုတော့ရရင်မိကက်လည်းမလုပ်ကြဘူးအခုတော့ပေါ်လာရဲ့ကြာအခုဆိုရင်အခုချိန်ကြီးကဘေဘီပေါ်လာလိမ့်တယ် Johnson Johnson ပေါ်လာအခုအဲ့ဒါပဲလိမ့်တယ်အခုလည်းအဲ့ဒါပဲလိမ့်တယ်အခုဘာမှမလိမ့်ဘူးအမအရင်တက်တာအမအရင်တက်တာပေါ်တော်တဘူးနဲ့တိုးပတ်တစ်ခုထည့်ပေးလိုက်သူအဲ့ shooting အဆင်ပြေသွားပြီထွေးထွေးဒါပဲလေဘာမှမလိမ့်ဘူးနှကန်းနေပါကြဘာမှမရှိဘူးအခုသီးသလောက်ကိုနဲ့အခက်ကမင်းသားလေးတွေတော်တော်များအလောက်အလို့ပါပဲဆွဲကကြတော့အခက်ကကလေးချောချရတယ်ပြောပါအေးမေရိုခေကတော့ဘာသူညီမညီမမေရိုမေဘောက်ရှိရတယ်ချောစက်ကောင်းနေတယ်ချောစက်ကောင်းလားရှိမလားမေရိုခေကအစင်တော့တွေပေါ်လာတော့လေအညီနေနိုင်တော့ဒါပိုင်တော့အမမာဒါဒါကျွန်တော်တို့ခေကကျွန်တော်တို့20ပေါ့နော်ကျွန်တော်20ဆိုအဲ့ချိန်တော့18ကနေပြီးတော့30ကြာမျိုးသမီးကြီးပေါ့အခုချိန်ကတော့ကိုလေးလည်းအဖိုးကြီးဖြစ်သူလည်းဘွားကြီးဖြစ်သွားပါပြီဒါတော့ပြီးတော့ဆိတ်လျှော့လိုက်ကြပါကိုလည်းဆိတ်လျှော့လိုက်ပြီလို့အဲ့တော့မင်းသားကြီးတော်တော်များများမှာအခုတော့ရရင်ဟိုမိကက်လည်းမလုပ်ကြဘူးအခုတော့ပေါ်လာရဲ့ကြတယ်အခုဆိုရင်အခုချိန်ကြီးကဘေဘီပေါ်လာလိမ့်တယ် Johnson Johnson ပေါ်လာ Johnson တို့အာနာကူတို့လေအခုအဲ့ဒါပဲလိမ့်တယ်အခုလည်းအဲ့ဒါပဲလိမ့်တယ်အခုဘာမှမလိမ့်ဘူးအမအရင်တက်တာအမအရင်တက်တာပေါ်တော်တဘူးနဲ့တိုးပတ်တစ်ခုထည့်ပေးလိုက်သူအဲ့ shooting အဆင်ပြေသွားပြီဆွေးထွက်နေတာပဲလေဘာမှမလိမ့်ဘူးနှကန်းနေပါကြဘာမှမရှိဘူးအခုသီးသလောက်ကိုနဲ့အခက်ကမင်းသားလေးတွေတော်တော်များအလောက်အလို့ပါပဲဆွဲကကြတော့အခက်ကကလေးချောချရတယ်ပြောပါတယ်အေးနာနေနဲ့တော့တော့ဟုတ်တယ်အခုထိတော့မှဒါအဲ့ချောလောက်ဖိင်းဖိင်းသားနေဟုတ်တယ်ပြီးတော့ဟုတ်တယ်အဲ့မဟုတ်ဟုတ်တယ်ဆိုတာဟုတ်တယ်ဆိုတာလေဘယ်လိုလဲကွာညီနေလဲအလို့ပဲပြောကြတာညီနေလဲချောတော့နဲ့ဆိုတော့အဲ့ခက်ကလူတွေဆိုအခုကျွန်တော်တို့မပေါ်တဲ့မင်းသားရဲ့ရှိတယ်တချို့တွေဆိုမလုပ်တော့ဘူးပေါ့နော်အကိုကြီးအကိုကြီးတို့ဘာလို့ဖြစ်နေဆိုတော့ကိုရဲ့အရှိကအရင်ကိုကြီးကိုရက်ပုံနုတော့မကိုမင်းတို့ပေါ့အရင်လူအားကြရတယ်မှာအပဲကိုရခေတ်ကကြတယ်အဲ့လိုလိုက်မိတယ်ဆိုတော့ဒါကျွန်တော်ခေတ်ကလူတွေပုံနုပုံရအိုကေမာပြောပါဦးနာနုတဲ့တော့ကိုကြီးသူကအရှိကပြောသွားပြီဆိုတော့မမထောက်ခံလို့လည်းမရဘူးလေထောက်ခံပါလေထောက်ခံပါမထောက်ခံလို့မရဘူးလေပြောတာကိုမင်းကြီးကနုရလို့ပြောတာမထောက်ခံရင် तू ကိုမင်းကြီးမနုလို့ပြောလို့ကိုမင်းကိုပြောဖို့ကိုကိုပြောလာရမတိုက်နဲ့အကိုနဲ့အဲ့ဒါအဲ့လိုအမားတို့ဆန်တဲ့စင်တွေပြောရတယ်။ကျွန်တော်ဟုတ်တယ်ပြရပါဗျာ။ကျွန်တော်မဟုတ်ဘူးပြင်ပြရအောင်လေ။ပြရပါဗျာ။မသိရတော့ခင်ဗျာ။အဲ့မဟုတ်တယ်။မဟုတ်ဘူးလို့အခုပြင်ချလိုက်ရင်ဒီမီဒီယာရှေ့မှာအခုချင်းချင်းချော့နေရမှာပေါ့အမ။ဟုတ်တယ်အမ။ဟုတ်တယ်ဟုတ်တယ်မဟုတ်ဘူးလေ။ပြရပါဘူး။ဒါတော့အရင်ကမဆက်ရဘူးမ။ तू ကသူ့ skin ကလည်းငကိုကောင်းတယ်။အဲ့တော့သူကတရုတ်ဆိုလို့ရှိရင်နည်းနည်းလေးဟိုနေပူရဲသွားရင်နေလောင်ကွက်တွေထွက်တယ်ဝက်ချန်ထွက်တယ်သူကအဲ့လိုမျိုးစကင်မဟုတ်ဘူးအမယုတ်ဖြစ်တော့အပြောက်လွယ်တယ်သူကဖျားပေးတဲ့ကံကြောင့်ပါငကူရှိတယ်ဒီမှာရှိဆိုရင်နဲ့ဘေးထားတိတ်မိကနိုင်ဘူးတဲ့တသားအားတဲ့အဲဖေးပုတ်ရန်ကက်လို့ဆိုပြီးတော့ဒါပြောတယ်တူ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 မဟုတ်ဘူးရိုက်ချီလေးကိုပြောနေတူတူပြောနေတူတူလားဩသာတူယူပြောနေတူတူယူရင်တော့ပြစ်ထားတာလေပြစ်ထားတာသူရန်ဝေးပါအခုကြောင့်ဖေးနဲ့ရန်ကက်နေပြစ်ထားမဟုတ်ပါဘူးတသားကြီးကသူကသူတီးတီးတက်တက်နေတက်တာတီးတက်တက်နေဖေးနဲ့နည်းနည်းလေးအခုကတော့ตุ้มวินี่มาตะกองไปไล่ไปตื่นมาไอ้ป๊อกซ่านี่อ่ะตุ๊บบ่มาซินเนี่ยก็ฉันปูอยู่ว่าอนาก็บ่กล้าอูเพิ่นตุ๊บอ่ะตุ๊ตาอีเนี่ยอแงเลไอ้เต๊ะๆเลียมวยนี่ตรงอ่ะตุ๊เล็ดส่องไปไอ้เฟรนชี่เลียอ่ะยังกัดอ่ะลงอ่ะอเปลี่ยนแล้วถั่วลงไม่เอาอเปลี่ยนถั่วมาဆိုလို့ရှင်ခြေောက်ကိုตุ๊လက်เนี่ยဖြီးได้အဲ့တော့အလိုက်ပဲပြင်နေဆို तू သိရဲ့အပေါ့မအတင်းနေတက်ပြီးတော့အနားမှာပဲနေတယ်အဲ့ရင်လည်းတူတူအိတ်တယ်ဆိုတော့ तू เนี่ยကတ်ချိန်မရှိဘူးတော့ကိုကလေးတွေဆိုလဲအမားနဲ့အကိုနဲ့ကြောက်မှာပို့ပြီးတော့ကိုကိုချောတယ်သူခံစားမိတယ်ဘယ်လိုပြောခဲ့ရသူတို့ပူချုံးမှာပါပူချုံးမှာပါပြီးတော့နေတက်ထိုင်တက်တယ်လေအခုတို့ခေတ္တကတိတ်ပြီးတော့ဖြစ်တယ်လို့နေရပြီးတော့အခုကမင်းသားမဖြစ်ခင်မှာအခုကအာကသသမားဖြစ်ဟိုကနေဖြစ်တယ်လို့သူတို့ကကြာနေပြင်တက်စင်တက်တယ်နေတက်တယ်ဆိုတော့ပူချုံးမှာပါသူတို့ရောအဲ့လိုပါကိုယ်ရဲ့အင်းပညာနေဆက်လေးတော့ဖြစ်စေချင်ပါလားဖြစ်စေချင်ပါလားလုံးဝဆိုရင်ဖြစ်စေချင်ပါလားအဓိကတော့ဒီဇိုင်းမက်မက်ပါသူတို့တကယ်ဝါသနာပါဖို့လိုတယ်ဒါပေမဲ့အဲ့လိုမျိုးလည်းတရားမမတွေ့ဘူးကိုတနည်းအားဆိုလည်းအဲ့လိုပဲတိုက်ခွန်းတို့အကြောင်းပြောရင်လည်းသူကစိတ်ဝင်စားလိုက်တာပဲဒါပေမဲ့တကယ်လုတ်ချင်တာလားမလုတ်ချင်တာလားမသိဘူးအဲ့လိုပေါ့နော်ကျွန်တော်ရဲ့ဝါသနာတွေသိပြောမပါကြဘူးတဲ့လားအထူးတလည်းဖြစ်စေချင်တာမရှိပါဘူးမဒါပေမဲ့သူတို့ဖြစ်ချင်တာကိုတော့အမြဲ support လုပ်ပေးတယ်သူတို့ piano သင်ချင်တယ်ဆိုလည်း piano ဝယ်ပေးရ piano ဆီယမ်မခေါ်ပေးရမျိုးပေါ့အခုဟိုရုပ်ရှင်အမှုပညာဘက်ကဝါသနာပါဆိုလည်း support လုပ်ပေးမှာဒါပေမဲ့သူတို့ဆီကနေပြီးတော့မေဒါလုတ်ချင်တယ်ဆိုတဲ့ဟာမျိုးသူတို့ဆီကဘာမှမကြားရသေးတော့လေမလုတ်ပေးဖြစ်သေးဘူးငယ်သေးလို့လည်းပါဒါပေမဲ့သမီးကြီးဆိုဆက်ရှင်နဲ့ဒါသမီးကြီးကကြတော့လေသူကသူ့ရဲ့
သူအနာကက်အတွက်သူကသူ plan ထားတာတွေသူအိမ်မက်တွေသူကသူရှိရဲဒါပေမဲ့သူ account ထဲပုံမဲ့တယ်မှာဒီအနုပညာနဲ့ပတ်သက်တဲ့ဟာတော့မကြားရအောင်မပါပညာရေးပဲခြေလုံးပြောနေတာနော်ပညာရေးပဲပြောနေတာကျန်ကျန်ပြောမှာဟုတ်ပါဘူးဒီလိုပါသူတို့အရွယ်လေးတွေကြတော့လေသူတို့အသက်အရွယ်နဲ့ live ဖတ်အောင်ပြင်တတ်စင်တတ်တာပေါ့နော်အဲ့လိုမျိုးလေးဆိုတော့ဟိုချစ်စရာကောင်းပါတယ်ကလေးတွေကတော့ဟုတ်စာတပိညာတွေကိုယ်ပိုင်ရတာအနုပညာလို့ပေါ့နော်မျိုးလေးတွေကိုယ်ပြန်သိကြတဲ့အရွယ်ရောမျိုးမျိုးလေးတွေပဲပြန်ပြောင်းပြီးတတ်ပြီးတာကျွန်တော်ရှင်းပြတာအာသူတို့ကတော့ကျွန်တော်ဆက်ရိုက်စီခြင်းတယ်ပြေးရိုက်ပါပေါ့သူတို့အလုံးနဲ့ကျွန်တော်ဒီအနုပညာအလုံးနဲ့ထိတ်တိုက်တွေ့ပြီဆိုရင်တော့မပြေသားတော့မလိုက်နဲ့ပြေးသွားရပေါ့သူတို့ကလည်းဖြစ်စီခြင်းတယ်တတိယလည်းအဲ့လိုနောက်ကနေပြောကိုကိုပြဲပါကျွန်တော်ကိုနိုင်ကသာအိယကြီးကြကြီးများနေပါတော့ကိုစိတ်ကြိုက်မတွေ့ဘူးမတွေ့သေးဘူးဆိုတာနဲ့အဲ့လိုပဲပြောရောနေနေပါကလေးတွေကတော့အဲတဘောကြအဖေကိုခံပိုးရပါခမ်းဘက်ကပိုင်စည်းတော့ဒါပိုင်စည်းတော့မဖြစ်စင်ဘူးဒီကားလားအဲ့တော့ရေးမရဘူးချားလေးလားရုပ်ရထင်းသေးတာပေါ့တော့ငါကိုဖြစ်နေတယ်ဒါမှမေးတယ်ဟုတ်ပါမင်းတို့တော့ပါမှာပေါ့အတိုက်ရွယ်တော့အတိုက်ရွယ်ရောက်တော့ဒါပေမဲ့ဗမ်ဆိုလဲအဲပိုင်စည်းထုံးမယ်ဟိုတကယ်ဟိုလူကောင်းသူကောင်းတကယ်ဂျင်နမန်ဆိုလဲပိုင်စည်းထုံးမယ်အဓိကတော့ပိုင်စည်းထုံးဖြစ်ဖို့တော့လို့လာပါတယ်ဒါပေမဲ့ဇက်တော့လာတယ်ဒါပေမဲ့ကိုအဲ့လိုဟိုရွေးတီးနေတော့မင်းဖြစ်တယ်အရန်ကြီးများတယ်အရန်မော့အရန်မော့ဟုတ်အရန်ကြီးများတယ်မှာပါတယ်ပြီးရင်အဲ့လိုသူ့ကိုသူလဲဟိုအဲ့လိုပြောမလဲအဝဝရတယ်ပိန်တယ်ဘိုက်ထွက်တယ်သိရမလားအဲ့လိုကိုကိုကိုလည်းသူကအားမရတာတွေကလည်းသူကအယမ်းများတယ်အဲ့ဒါနဲ့ပဲသူကဒီဘိုက်တော့သူကသူပြင်ဆင်ဘိုက်ပြန်ထွက်လာလို့ဘိုက်ပြန်ထွက်လာရဲဆိုဘိုက်ပြန်ထွက်တော့ကဲမဟုတ်ဘူးဒီဇိုင်နာရှိတော့လေထီကားဆိုင်ပဲအဲ့ဒါလည်းမဟုတ်ဘူးသူထွက်လာတယ်အဲ့လိုမျိုးသူကဟောအဲ့ဒါခက်မှတ်မှာကိုမိကအတွက်မင်းကြီးရအောင်ပေါ့ကြာတယ်ဒီကစီရပေါ့ဟောဘလာပိတ်တယ်မျောနေမှာဒီကြားထဲမှာလာတယ်ရိုက်တော့ပဲဗျာဒီကြားထဲမှာလာတယ်30လောက်ရှိတယ်30လောက်ရှိတယ်သူဇက်ညွန်းဖတ်တယ်အဲသူနဲ့မလိုက်ဘူးပေါ့နော်အဓိကကတော့သူသူခံယူချက်ကပြိတ္တကြိုက်ဖို့ဆိုရင်သူကိုယ်တိုင်ကြိုက်ဖို့လိုတယ်ဒီဇက်ကိုဒီဇက်ကောင်ကိုသူကိုယ်တိုင်ကြိုက်မှပြိတ္တကလည်းကြိုက်မှဆိုတော့သူနဲ့ထပ်တူဖြစ်မဖြစ်ကိုသူအရင်ခံစားတယ်သူစီးမျောကြည့်တယ်အဲသူအဆင်မပြေဘူးဆိုရင်သူညင်းတာပေါ့အဲ့ဒါနဲ့အခုလောလောဆယ်30လောက်တော့သူညင်းလိုက်တာရှိတယ်အမအောင်ပြင်းပြင်းချင်းချင်းပြိတ္တနဲ့အထက်တူပါပဲအမအစတွေကကိုလက်ထက်တဲ့လက်ထက်စင်တွေကသူကမင်းသားဖြစ်လက်ထက်ခဲ့တာဆိုတော့မင်းသားတယောက်ဖြစ်သူ့ကိုမြင်တော့မယ်အဲဆက်လည်းမြင်ကျင်သေးတယ်